ရှင်မင်းဆိုတာဆန္ဒရှိရာကိုပြောနိုင်တဲ့နေရာလို့ကျွန်တော်ထင်ခဲ့တယ်။နည်းနည်းဆက်ဆက်အိပ်ပါခင်ပေါင်းတော်ဝင်ဖိုးတန်ကျဲလေးတစ်လုံးကျွန်တော်ထုံးထားရပါတယ်။မစ္စောင်းတွေနဲ့ပလင်တော်မပြောပဲရှယ်ပြနေတယ်။တိန်တအုပ်ဘိုင်းတအုပ်မြူတအုပ်ဆေးပြေစားတင်မော်ကြီးတွေကမျက်လည်မှာတရွေ့ရွေ့ပြန်တွေးကြဖို့အစီအစဉ်ဒီရှိ၏မရှိ၏ဘာမှမရခဲ့ပါဘူး။ဘာမှမရခဲ့လို့ဒါကဗျာဆရာဖြစ်နေတာလေ။တခုခုရလိုက်ဘူးရင်တခြားလူဖြစ်သွားမှာပေါ့ခင်ဗျတို့။အဲ့ဒီလိုနဲ့ပဲကိုပန်းဝင်ကိုရွတ်လို့တိုက်ပြလာပြီလေ။မိုင်းမိုင်းမင်းမင်းနဲ့ထွက်ခွာသွားပါပြီ။ဒါပဲနဲ့စင်အဲ့ဒီလမ်းမှာခင်းထားပါတည်း။မြက်ကလက်မခံတော့ရင်ကမ်းမှာတင်မယ်။ဖဲကမ်းမှာလက်မခံတော့ရင်ရောတဲ့။တောင်ပင်လေကိုမျောလို့ပန်းသုံးဝင်တာလူပေးကွယ်တလဲသီးတွေဝဲရင်းနဲ့ဘူအောင်ကျော်လန်းကခေါ်ရင်တိတ်နေတတ်ကြတာသိတယ်ဘုန်းကြီးကြီးနော်ခင်ဗျတို့ရဲ့အဲ့ဒီအကြောင်းကိုထရန်နဲ့မစ္စတာရှိကိုမစ်ကောပို့မယ်ချစ်တဲ့ဒေါ်လာဈေးတွေကျော်လာကြောင်းမနက်ကတမန်ရိတ်ကိုပဲမဟုတ်လားအညာသားလေးရောင်းတဲ့ရခိုင်မုတ်တီရှည်ရတယ်နော်ခင်ဗျတို့ရဲ့ကျွန်တော်ကလည်းကျွန်တော်ပါပဲတိမ်မင်းမင်းတောင်မင်းမင်းခေပုံးတုတ်ဝေကိုပဲတိုင်ပင်ချင်းမိတယ်ကန္နာလန်းကိုပဲပြန်လာကောင်းပါပါလိုင်းစကားလေးစကားမှာကျွန်တော်လွမ်းကြောင်းကြားပါရဲ့လားခေပုံးတုတ်ဝေဆန်ရင်ငိန်အဆောင်နဲ့တစ္ဆာတီအဲ့ဒီခေဝန်းသရှင်တွေဖွင့်တတ်တဲ့လက်ဖေးဆိုင်လေးကိုမရောက်ဖြစ်တာတော့ကြာပြီခုနောက်ပိုင်းစီဂရက်တစ်စိပ်အသက်တွေတောက်ပစ်တယ်။ဗရင်ခန်းစည်းအနီရောင်ရှင်းလဲတယ်။ shopping ရဲ့ I am sans ပြန်ကြည့်နေတယ်။တဲဦးလေးပြီးမောင်းကိုစေသရှင်ကို new version လုပ်ကြည့်တယ်။မျောလင်းချစ်တန်တရားမှလေးဆိုတဲ့အကြောင်းမှခီးတချမ်းတင်နေတယ်။ဇင်ရော်ကြီးကတွေ့ရရဲ့ကျွန်တော်မဖြူစီညင်တော့ဘူးခင်ပေါင်းတော့ဝင်။မိအောင်လေးပေါ်အဝေးမှာတယောက်ယောက်ကိုလောင်နေတာဖြစ်မယ်လာတာလိုက်တာလို့တယောက်တည်းပြောရတဲ့ဒုက္ခကိုတော့မုန်းလာတယ်ကိုနိုးလာတော့တန်ကြောင်းခောက်တန်းဆက်တရှိကြရတယ်လေးနိုင်ကိုဘသူထိုးသွားခဲ့ပါလိမ့်ွယ်ပြန်အိတ်လို့မဖြစ်တော့ဘူးလေ MPD message ဝင်လာတယ်ကျွန်တော်တို့နှစ်ယောက်လုံးမုန်းလာတွေကကိုတီဖြစ်နေတာခက်တယ်တန်တရားနဲ့ကိုနဲ့နှစ်ပေါက်တစ်ပေါက်ရိုက်ထားတာပြုတ်ပြမယ်။မပြတ်ပြရစေနဲ့မပြတ်ပြရစေနဲ့လို့ပေါ့။ကြားရလားခင်ဗျတို့။တနခါပန်းလေးတစ်ခက်ခိုင်သူရဲ့ဝေးခွာခြင်းကတို့အတွင်းမှာကလေးတွေကိုမမောင်းလိုက်နဲ့တော့လို့ပြုတ်ပြခဲ့မှုတဲ့မိကောက်ရဲ့တည်တန်းစာပိုက်။ဘာမှပြန်အန်းစရာမလိုပါဘူး။လိပ်ပြရင်တို့လေးတစ်ခုတော့ပြန်မအန်းပါနဲ့။စညာလေးတချောင်းတော့ပြန်မအမ်းပါနဲ့အနားဆူဆူလက်သက်ဖြစ်စေတယ်ဗလင်လော်ရင်နှကန်းဒီအရာထင်ချင်ရတဲ့တက်ခွတစိတ်တရှူလေးကတရွတ်ဘာမှပြန်မအမ်းလိုက်ပါနဲ့ခင်မောတဝေးတန်ရတန်ကြီးသာပြေးရှည်ခဲ့တာပါစကတာလေးဝတ်ကြည့်မယ်နော်ခင်မောတဝေးရေကန်လေးမှာဂျာပန်နှစ်ပွင့်မိန်းကလေးက၄ယောက်ဖြစ်နေတဲ့ဒါဘလို့ပန်းကြမှာလေကွယ်ပန်းပေးပြီလားခင်ဗျတို့ဝင်ပေးတဲ့ပန်းကိုပေါင်းလိုက်တော့သုံးဝင်ဖြစ်သွားတာပေါ့ခင်ဗျတို့ဝင်ကပန်းပန်စရာမလိုတာကွယ်တကယ်ဝေးသားပြီဆိုတော့လေစပယ်မွေးမြတယ်ဘာဖြစ်တယ်ငါဖြစ်တယ်ပလီစီ6ချက်နဲ့နေတိုင်းနှားတိုင်းကိုမပြောတတ်ဘူးခင်ဗျတို့ဝင်ကြောခိုင်းလို့မှချီးစက်လည်းမပြည့်အရှင်နေရာကနေနေဟာလာလေရောနှစ်ပတ်ခင်ဗျောတော့ဝေတစ်ခွက်ရောပြီးရောညီလေးမော်ကစုံးကိုခင်ဗျောတော့ဝေစိတ်ောက်တလို့ပေါက်ဆက်ပေါက်ဆက်ကလေးကြော်ပြီးကွာခရီးစီရှော့ဟဲ့ခင်ဗျောတော့ဝေကမရွှဲတတ်ဘူးမင်းဟင်းရီကလည်းကွာခင်ဗျောတော့ဝေမျက်စောင်းလို့မချိုပါလားနန်းနန်းမင်းအိုးကွာညီလေးရချစ်တုံမြူလေးပါထက်တထက်လေးလေးဖွေးကနေပေါ့စီးကရက်တပွဲချက်ပြေမနှစ်စေးနှစ်ရာကိုခင်ဗျတို့ဝေမြတ်မြတ်ပေါက်ပြီကွာ။အော်
ရှေ့ခေါင်းကိမ်မှာမိုးတွေညှို့ရလားတစောင်းတပါတော့မယ်ခင်ဗျတဝေးတက်တက်ကြွကြွငှက်ကလေးတွေကိုတလုံးစောင်းကိုကြတော့မယ်အဲ့ဒီတနက်ကကျေတံမှာကျွန်တော်လိပ်စာပါတယ်မဟုတ်လားတေတေတတဖိတ်စာမှာပုံညပင်ရှင်ရင်အိမ်နံပါတ်ကပုရှကင်ကွယ်လုံးနဲ့ခုနဲ့ကပြာနဲ့တသေးလို့ရှိတဲ့သူများရိတ်တာတော့ကမျိုးတော့မမိပါနဲ့နော်ခင်ဗျောင်းတက်ဝေးတမင်းမြေကျွမ်းလောင်ခြင်းမှတ်တိုင်ပါစေမို့အားလုံးကိုပြောပေးကွယ်တစ်ချက်တည်းနဲ့တေအောင်ဖြစ်စေခြင်းပါလေကျွန်တော်ရက်လိုက်ပါတော့မယ်လက်ကလေးတကောင်ဖြစ်ပါရစေလို့ကျွန်တော်ဆုတောင်းပေးတဲ့အခါအားလုံးရက်လိုက်ပါတော့မယ်ရက်ဆက်ရွရစွာတစ်ချက်တည်းပြပါခင်ဖုံးတို့ရေလက်ပြီးဘန္နာထမှာတွေ့တွေ့ကျွန်တော်တို့မမေ့ချေလေနော်ရံကိုစိတ်ကောင်းကိုလည်းတရီရပါတီတာဦးကိုလည်းတရီရပါကန်တင်းကမမကြီးဆိုင်ကိုလည်းတရီရပါတိန်တော်ကြီးနဲ့အဝင်စိတ်ကန်းတပြေတန်းနဲ့ယူကလပ်ပင်ရွှေမင်းတင်မှာတောင်းတဲ့ဆုမှန်သမျှခွန်လိုက်ပါခင်ဖုံးတို့ရေကောင်းသောမနက်ခင်းမှာဆိုတာကိုတော့မနက်ပိုင်းမနက်မှာမျက်နှာစိမ့်ခိုးပြလေးတကောင်လာပြောပါလိမ့်မယ်သူကမောင်းမထုတ်လိုက်နဲ့နော်ခင်ဗျောင်းတဝေးကောင်းရာမို့ရာရောက်ပါစေချမ်းမာပါစေရှမ်းမြေပါစေကျွန်တော်လောငရဲမှာတန်တဲ့